မြန်မာနိုင်ငံရေးကကျွန်တော်တို့ဒါအမှန်တိုင်းပြောရမယ်ဆိုလို့ရှိရင်ဒါအကြမ်းမတ်စစ်ကောင်စီက90ရာခိုင်နှုန်းလောက်ကိုဒါပြုတ်ကျနေပြီးသားနော်သူကပြုတ်ကျသွားပြီအကြမ်းမတ်စစ်ကောင်စီကပါလဲဆို90ရာခိုင်နှုန်းလောက်သူကရှုံးပြီးသားရှုံးပြီးသားသူကအဆကရဲကရှုံးတာဒီຫນွေဦးတော်လန်ရေးကိုဟိုဒါဆကရဲကဒီအကြမ်းမတ်စစ်ကောင်စီကရှုံးပြီးသားနော်ပြီးတော့ပြည်သူလူထုကိုပုံကန်ကလေးကိုကအကြမ်းမတ်စစ်ကောင်စီက90ရာခိုင်နှုန်းရှုံးပြီးသားနော်ပြည်သူလူထုကိုပုံကန်ကြဲကူကဒီအကြမ်းမတ်စစ်ကောင်စီတွေကဗာလေဗတ်ပေါင်းစုံရှုံနှိမ့်ပြီးသားနော်ဗတ်ပေါင်းစုံဗာလေရှုံနှိမ့်ပြီးသားနော်ဟုတ်ပြီလားအားလုံးကျေးဇူးတင်တယ်โอเคကြည်နေတဲ့အတွက်ကြောင့်ကျေးဇူးတင်တယ်နော်သူတို့ဘလို့ပဲဖြစ်ဖြစ်ဒီအကြမ်းမတ်စစ်ကောင်စီတွေဒီဘလို့ပဲဆက်ပြီးတော့มาကြိုးစားကြိုးစားရှုံမှာပဲနော်ဒီအကြမ်းမတ်စစ်ကောင်စီကနေပြီးတော့มา तू อ่ะသူ့ရဲ့ပုံစံက तू ဒီမဲကိစ္စလို့သူပြောတယ်နော်မဲကိစ္စတဲ့ပြီးလဲပြီးတော့သူအဲသူစစ်ကောင်စီသူဖွဲ့တယ်ပြီးလို့ရှိရင်အဲသူဘာတွေဆက်လုပ်သေးလဲစစ်ကောင်စီသူဖွဲ့တယ်ဒါအထိပ္ပယ်တော်တော်မဲတဲ့ကိစ္စပဲနော်စစ်ကောင်စီသူဖွဲ့တယ်ပြီးမဲကိုပြဿနာသူထက်ရှားတယ်ပြီးလို့ရှိရင်တိုင်းနဲ့ပြည်နဲ့14ခုနဲ့သူရန်ဖြစ်တယ်ပြီးလို့ရှိရင်ပြည်သူလူထုကိုတတ်တယ်ဖြတ်တယ်အဲ့တော့မဲကိစ္စဆိုတဲ့ပြဿနာကြီးကိုအကြောင်းပြုပြီးတော့မှအများကြီးဒီအကြမ်းမတ်စစ်ကောင်စီကပြည်သူလူထုကိုတတ်တာတွေဖြတ်တာတွေအကြမ်းဖက်တာတွေအဲ့ဒါကိုလှုပ်လာတာကိုတွေ့ရတယ်နော်လှုပ်လာတာကိုတွေ့ရတယ်အဲ့တော့မဲကိစ္စဆိုတဲ့ဟာကအလားတက်ပဲသူတို့အကြောင်းပြတာပါဂျန်တဲ့ကိစ္စတွေကမစီမဆိုင်တဲ့ပြည်သူလူထုကိုအကြမ်းဖက်တဲ့ဟာတွေကအများကြီးပဲအကြမ်းမတ်စစ်ကောင်စီတွေဘက်ကနေပြီးတော့မှအများကြီးကျူးလွန်တာကိုဒါကျွန်တော်တို့တွေ့ရပါတယ်နော်အခုဆိုလို့ရှိရင်လေဒီအကြမ်းမတ်စစ်ကောင်စီကပြည်သူကို तू ကတိုက်ခိုက်ရင်တိုက်ခိုက်နေတယ် तू ပြုတ်ကြတာပဲ तू တိုက်ခိုက်ပြည်သူကိုစော်ကားလေပြည်သူကိုတိုက်ခိုက်လေပြုတ်ကြတာပဲပြီးလို့ရှိရင်အကြမ်းမတ်စစ်ကောင်စီဘက်ကဘာပြောတတ်လဲဆိုလို့ရှိရင်ပြည်သူကပညာမတတ်ဘူးပေါ့ပြည်သူကပညာမတတ်ဘူးပြည်သူအစ်စင်ကဘာရှိလို့လဲငါတို့ဖျဲချောက်လိုက်လို့ရှိရင်ပြည်သူငြိမ်ကြသွားတာပဲငါတို့လှုပ်လိုက်လို့ရှိရင်ဒီပြည်သူလူထုကငြိမ်ကြသွားမှာပဲဆိုတဲ့ပုံစံမျိုးပေါ့သူတို့တွေဘက်ကပါလဲဆိုအစင်တန်အမျိုးမျိုးခွဲခြားတဲ့အဲ့လိုမျိုးခြားတယ်သူများနိုင်ငံမှာကျတော့ပညာတတ်တွေကအဲ့လိုမျိုးမဟုတ်ဘူးသူများနိုင်ငံမှာပညာတတ်တွေကကျတော့အဲ့လိုမျိုးမဟုတ်ဘူးသူတို့ပညာတတ်တယ်သူတို့ပညာတတ်တယ်ဆိုတာမသိသေးတဲ့သူတွေကိုစေတနာမြတ်တာနဲ့ပြန်ပြောပြဖို့မြန်မာနိုင်ငံမှာဒီအကြမ်းမတ်စစ်ကောင်စီအဖွဲ့တွေကသူတို့ပညာတတ်သွားပြီဆိုလို့ရှိရင်ပြည်သူပေါ်မှာမောက်မာသွားသူတို့ဆက်ဆံတယ်ပြည်သူပေါ်မှာသူတို့တွေဒီလဲပင်ညစ်တယ်ပြည်သူကိုပားရိုက်တယ်ပြည်သူကိုခြေထောက်နဲ့ကန်တယ်သူတို့ဘိုးအပွင့်တွေရသွားပြီသူတို့ရာလူအကြီးကြီးတွေရသွားပြီဆိုလို့ရှိရင်ပြည်သူကိုပိုင်းရိုက်တယ်နားရိုက်တယ်ပြည်သူကိုအကြမ်းဖက်တယ်အကြမ်းမတ်စစ်ကောင်စီကအဲ့ဒီအတိုင်းသူတို့ကကျူးလွန်တယ်။နောက်မြန်မာနိုင်ငံမှာရှိနေတဲ့ရှေ့နေတွေလည်းထုံနေလကောင်းပဲရှေ့နေတွေနော်တရားသောရှေ့နေနဲ့မတရားသောရှေ့နေရှိတာပဲနော်အဲ့တော့တရားသောရှေ့နေတွေကတော့ request ထားမယ်မတရားသောရှေ့နေတွေရှိတယ်မြန်မာနိုင်ငံမှာဆရာကြီးလုပ်တဲ့ရှေ့နေတွေခမရရှေ့နေလုပ်တလားပြည်သူမသိတဲ့ဟာတွေခင်ဗျားတို့လမ်းပြရမယ်လေပြည်သူလူမသိတဲ့အားတွေပညာလေးတက်ပြီဆိုတာနဲ့ဘာစကားပြောတတ်ကြလဲဒီလားခင်ဗျားဘယ်အဆင့်တန်းလဲအဲ့ဒီစကားအရင်ပြောတာခင်ဗျားဘယ်အဆင့်အတန်းလဲလို့ပြောလိုက်ကြတဲ့ကခင်ဗျားဒီပညာတတ်မဟုတ်ဘူးအဲ့ဒါမှတ်ထားခင်ဗျားဘယ်အဆင့်တန်းလဲဘယ် level လဲဆိုပြီးစပြီးပြောတဲ့ကောက်အဲ့ဒါပညာတတ်မဟုတ်ဘူးပညာရှိမဟုတ်ဘူးအဲ့ဒါတိုက်ခိုက်တယ်တိုက်ခိုက်တာခုမြန်မာနိုင်ငံမှာအဲ့ဒီအတိုင်းဖြစ်နေတယ်သူတို့ကသူတို့ရှိနေပြီးလို့ရှင်ခမရဘယ်အဆင့်တန်းလဲခမရဘယ် level လဲခမရ education ကဘာလဲအေးအဲ့လိုမျိုးမေးတဲ့ကောင်တွေကပညာမတတ်ဘူးခမရဘာအဆင့်တန်းလဲပညာသင်ကြားတယ်ဆိုတာကပညာမတတ်သေးတဲ့သူတွေကိုလမ်းပြဖို့အတွက်မတိတဲ့သူတွေကိုလမ်းပြဖို့အတွက်ပြည်သူလူထုကိုအကျိုးပြုဖို့အတွက်မတိသေးတဲ့သူတွေကိုနားလည်အောင်ပြောပြဖို့အတွက်ပြီးလို့ရှိရင်မြန်မာနိုင်ငံမှာလည်းမတိဘူးလို့ပြောလိုက်လို့ရှိရင်ဘာပြောလဲသိလားအချိန်မရှိဘူးမရှင်းပြဘူးအချိန်မရှိဘူးအချိန်မရှိဘူးတခြားလူတွေနဲ့ချိန်ထားတယ်တခြားလူတွေနဲ့တွေးဖို့ရှိတယ်အချိန်မရှိဘူးသူတို့ကအဲ့လိုမျိုးလုပ်တာအဲ့လိုလုပ်တာအချိန်ရမကောင်းဘူးနော်အဲ့တော့မြန်မာနိုင်ငံမှာအဲ့ဒီအတိုင်းပါပဲသူများနိုင်ငံမှာလေမတိဘူးလို့ပြောလိုက်လို့ရှိရင်နူးညံ့တိတ်မွေးစွာနဲ့ရှင်းပြတယ်
เสียเวมันพี่ๆเท่าตามาเวพี่ๆนัสมาเวพี่ๆชื่อนี่เวพี่ๆอ๋อดีกิสาจนเราจะมาไม่ตีบ่าวขมยาหรือเปล่าเปล่าเลยลูกชิ้นเสียชื่อเลยชื่อเนี่ยชิ้นจ้าก้าจี้อันนี้อาทิตย์ชิ้นจ้าเป็ดตัวมาปีดูลูดูโก้เนี่ยก็ไม่ปิวเนี่ยมาไหนก็มาไม่ตีบุลูเปล่าเลยลูกชิ้นไอ้ลูกเดียวกูลูยาวมาตัวนอร่ามาตีตัวอ่ะเป็ดลูลูลูบาลูลูยาลูลูเนี่ยเนี่ยมาไหนก็มาชื่อเนี่ยชื่อเนี่ยไอ้ดีอะไรไหม ตัวเบี้ยวตัวว่าชินีเลยไปเลยเช่นสาวไทยดีเนี่ยตัวว่าเบี้ยวจ้ะปัจจุบันเนี่ยปัจจุบันปัจจุบันเนี่ยปัจจุบันปัจจุบันเนี่ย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 ปัจจุบัน
ปีดูดูดูกากวยวะกากวยวะทีนี้เลยทีนี้แหละดาต้ายๆใส่ใส่มั้ยดาตะคันเลยเปล่ามั้ยสุลันเนี่ยปัตตะประมาณลามีเดลูอีเดียวกะลามีเดกะจรตัวฟ้องอเซ็งบ่เนาะฟ้องอเซ็งเนี่ยกูลามีเดลามีเดลามีเดตัวอ่ะตัวตูပြောจินน่ะตูပြောตัวดิဒါပေမဲ့ကျွန်တော်နေတိမြန်မာမှာကစူလာစီးစင်းတာကကျွန်တော်နေတိမြန်မာမှာတမိုင်းရှိရယ်เนาะပြည်သူလိုအပ်ချက်တွေကိုလှုပ်ပေးလှုပ်ပေးနေစူလာလေးတွေဖြစ်လာတာစူလာမီးသီးလေးကိုအရင်လှုပ်ပေးတယ်စူလာမီးသီးကိုလှုပ်ပေးနေမှာစူလေစူလာမီးအိမ်ဖြစ်လာတယ်စူလာမီးအိမ်ကိုလှုပ်ပေးနေမှာစူလာလမ်းမီးဖြစ်လာတယ်အဲ့ဒါလည်းပြည်သူလူထုကလာလာပြောတာပေါ့เนาะမောင်လေးရယ်စူလာမီးသီးလှုပ်ပေးနေတဲ့အချိန်တားမှာပဲမောင်လေးရဲ့ဆိုလာမီးအိမ်လေးရှိလိုအပ်တယ်ဆိုတော့ဆိုလာမီးအိမ်လေးလုပ်ပေးတယ်။မောင်လေးရဲ့ဆိုလာလမ်းမီးလေးတွေရောမရှိဘူးလားဆိုတော့ဆိုလာလမ်းမီးလေးလုပ်ပေးတယ်။ကဲပြည်သူလိုအပ်တဲ့ဟာကိုနားထောင်ရင်းနဲ့ပဲလုပ်ပေးတာ။ပြည်သူလိုအပ်ချက်ကိုနားထောင်နဲ့လုပ်ပေးလို့ရှိရင်လုပ်ပေးလို့ကိုမကုန်ဘူး။ပြင်တကယ်လည်းမရှုံးဘူးဗျာ။အမှန်တိုင်းပြောပြတာပြည်သူလိုအပ်ချက်ကိုနားထောင်တဲ့အခါမှာပြီးလို့ရှိရင်အဲ့ရမတစ်ဆင့်မောင်လေးရဲ့အဲဆိုလာပန်းကလုပ်ခြင်းနဲ့ဆိုတာလုပ်ပေးတယ်။အဲ့ရမှာတစင်မောင်လေးရဲ့အိမ်မှာရေတင်ချင်လိုက်တာနောက်ထမင်းချက်ချင်လိုက်တာလာပြီးရင်ဖွင့်ကြတယ်ကဲအဲ့ဒီအတိုင်းမျိုးပြည်သူလိုအချက်ကိုလုပ်ပြီးခေါင်းစင်နဲ့သွားတာခေါင်းစင်နဲ့သွားတာအဲခေါင်းစင်နဲ့ပဲသွားတာအဲအဲ့ဒါဒီနေ့လာပြီးတော့ပြောတယ်အာဟိုဘာဖြစ်တယ်ညာဖြစ်တယ်နေ့တိမြန်မာလို့ဆူလာလို့ဆူလာအခုလုပ်ပြီးတာခေါင်းစင်နဲ့သွားတာလို့မိဖို့ကြောင့်တော့ဆူလာငါပကားရီလာမပြောနဲ့နေတိမြန်မာအောက်ခြေကနေပဲစားတယ်မကြုံအောက်ခြေကနေပဲစားတယ်အောက်ခြေကနေပဲမှသွားတယ်ပြီးတော့လာမီတဲ့ပုဂ္ဂိုလ်တခြားမဟုတ်ရှိနေမဟုတ်သူ့စကားတွေကိုကျွန်တော်တို့ကနားထောင်မယ်လေ तू ဘာပြောချင်တာလဲ तू လိုအပ်ချက်တွေကိုကျွန်တော်နားထောင်မယ်နားထောင်ကြည့်လိုက်တဲ့အခါကျတော့ပြီးလဲပြောဘာပြောတာလဲဆိုတော့မျိုးအချိန်မပေးနိုင်ဘူးတဲ့ငါဒီမှာမီတင်လေးတစ်ခုရှိနေသေးတယ်နောက်မှပဲဆက်ပြောတော့မယ်အမေပြီးလို့ရှိရင်မင်းအဆင့်တန်းဘယ်အဆင့်တန်းလဲတဲ့အာပညာတတ္တရာပြောတာနော်ပညာတက်လာမတက်လာတော့မသိဘူး तू အဲ့လိုပြောအဲ့ဟိုကသွားပြီမသိဘူးလေကျွန်တော်တို့ကတာမန်လူပါလို့ပြောလိုက်တယ်အကုန်လုံးကိုကတော့အကုန်ဆွဲချလိုက်တယ်ကိုကတော့တာမန်လူပါတာမန်ပုဂ္ဂိုလ်ပါအကုန်လုံးဆွဲချထားတယ်မတိရအောင်မတိရလို့ပဲမြန်မာနိုင်ငံမှာပညာတက်သွားပြီဆိုရင်သွားပြီအဲ့ဒါမင်းအဆင့်တန်းပါလေမင်းအဆင့်တန်းတဲ့ level နဲ့ငါတို့ညီပြောမှာပေါ့ဟာလမ်းထွက်နေတာပဲเนาะမြန်မာနိုင်ငံမှာလေဒီမှာသူများနိုင်ငံမှာလာကြည့်လိုက်ရှေ့နေလဲဈေးရောင်းတယ်ရှေ့နေလဲဘတ်စကားစီးတယ်နော်အားလုံးအတူတူကပဲအဲ့လိုပဲသွားကြတယ်တာမန်ပြည်သူလူထုပုံစံပဲရှင်တန်ကြတယ်နေတန်ကြတယ်နော်အားလုံးကအတူတူကပဲသူတာတယ်ကိုတာတယ်ဆိုတာမရှိကြအောင်အဲ့ဒီအတိုင်းပဲသွားတာပြင်ပြည်သူလူထုကိုကာကွယ်တယ်စောင့်ရှောက်တယ်ထိန်းသိမ်းပေးတယ်ပြည်သူနားမလဲတာရှိလို့ရှိရင်စိတ်ရှိလက်ရှိနဲ့ပြောပြတယ်ပြီးတော့သူတို့ရဲ့ခံယူချက်ကလည်းပညာတွေသင်ကြားထားတာဒီမတိနားမလဲတဲ့ပြည်သူလူထုကိုစိတ်ရှိလက်ရှိနဲ့ပြောပြဖို့အတွက်ဖြစ်တယ်အမလေးမြန်မာနိုင်ငံမှာမသိတော့ဘူးဆိုလို့ရှိရင်အချိန်မရှိတော့ဘူးလေသွားတော့လေနားမလွတ်လိုက်တယ်အချိန်မရှိတော့သွားတော့
อาคมารูปิญญาตามมโหดาปิญญาตสุรากูผิดฉินากูลาหลุดตามบ่กูตีทาในหาเนี่ยปิดูลุลุโกบลุอโจปิวะเมสุเรหาปิดูลุลุโลอัจฉะโกบลุอโจปิวะเมสุเรหาโกเฟ่ผิดอ๋องต้งตัดมาอะคะญารูปิญญาตทีนี้สกาลีเนเนเปียวจี้ไล่ตาเนี่ยฉะชิ้นตบอปอกตัวตรุโกตรุปิญญาตปอไม่ตีเนาะตรุโกตรุปิญญาตปิญญาชิทําไมปิดูลุโลอัจฉะโกเฟ่ผิดอ๋องตรุมาปองตับปออี้เมียอภัทเมียสุเรปုံสันမျိုးเนี่ยปิดูลุลุโลเสร็จสันตัวได้အဲ့လိုလူတွေအဲ့လိုလူတန်းသားတွေရှိတယ်မြန်မာနိုင်ငံမှာရှိနေတယ်မှာပုံများတယ်ရှိနေတယ်မှာပုံများတယ်ရှိနေတယ်မှာပုံများတယ်ခမရဘယ်အစင်တန်းလဲခမရလေတဲ့ခမရအစင်တန်းနဲ့ပဲကျွန်တော်တို့ကစကားပြောမှာပေါ့ခမရလိုင်းနေတဲ့ education လောက်နဲ့ပဲကျွန်တော်တို့ကစကားပြောမှာပေါ့အမေလာတာဤပြောပါကျွန်တော်အင်ဂျင်နီယာလည်းမဟုတ်ဘာမှလည်းမဟုတ်ကျွန်တော်တို့ဒါပြည်သူလိုအပ်ချက်လေးတွေနဲ့တက်လာတဲ့အဖွဲ့လေးတွေပဲဖြစ်တယ်နော်ပြီးလို့ရှိရင်ကိုပညာတက်ပါတယ်ဆိုပြီးတော့မှကိုငချင်ကိုချင်နေတဲ့ကောင်တွေအားလုံးကအိမ်တွင်းပုံနေပြီပဲအိမ်ထဲကအိမ်ပြင်းတော့မထွက်ရကြဘူးငွေဥတော်လည်းမှာအိမ်ထဲကနေအိမ်ပြင်းမထွက်ရကြဘူးငွေဥတော်လည်းမှာအောက်ခြေတိုင်ဘဝတွေအားစရင်းတာအောက်ခြေတန်းလူရန်းသားတွေအကုန်ရင်းတာနော်ခင်ဗျားတို့ပညာကိုပညာတက်ပါတယ်တော်လာပါတယ်တက်လာပါတယ်ဆိုရဲရှိနေတယ်เนาะဒေနာသွားပုံနေလေတုံးမှမစားရတာတုံးစားမရဘူးပြည်သူလူလူတုံးစားမရဘူးခင်ဗျားတို့ပညာတက်တယ်ငွေဥတော်လိုက်မှာခင်ဗျားတို့ရှိနေတယ်ဘာမှတုံးစားမရဘူးဒေနာသွားတုံးစားလို့ရတယ်ဒါအမှန်တိုင်းပဲလေပညာတက်တယ်ပညာတက်တယ်အကြမ်းမတ်စစ်ကောင်စီမဟုတ်ကဟုတ်ကလုံနေတဲ့ဟာကိုခင်ဗျားတို့မပြင်းနိုင်ဘူးသူများနိုင်ငံမှာဥပဒေအောက်မှာခင်ဗျားတို့ရှင်းနေလို့မရအောင်တော့သူများနိုင်ငံမှာဥပဒေစုမိုးတယ်စုမိုးတယ်မြန်မာနိုင်ငံမှာပြည်သူလူထုကြတော့သူတို့ကပြောချင်းတယ်မင်းကစာမတက်ဘူးလားမင်းကဘယ်ပညာအရေးချင်းကဘယ်အစင်တန်းလဲဘယ်လေဘယ်လောက်လဲဤကျွန်တော်ကဘာမှမသိဘူးလို့ကျွန်တော်အင်ဂျင်နီယာလည်းမဟုတ်ဘူးဆောင်ဝင်လည်းမဟုတ်ဒေါက်တာလည်းမဟုတ် PVAC ပဲသူပါပြောခြင်းလဲအဲ့လိုမျိုးလဲပြောလဲပြောလိုက်ပါတခြားအစင်တဲ့ဟိုဟာဝဲလို့ဟိုတခြားကိစ္စတွေဆွေးနွေးကြရရှိလို့တဲ့အရက်သွားရည်နေရတယ်အကြောင်းတောင်းနေကြီးပဲအဲ့တော့လွယ်ဦးနော်မြန်မာနိုင်ငံမှာသူများနိုင်ငံမှာလမ်းပြတယ်လက်တွဲတယ်ဖိမာတယ်ဖိမာခေါ်တယ်အရန်ရင်ကြီးတယ်စေးုံရောက်ရင်စေးုံရောက်တယ်လို့မခံစားရဘူးအရန်နှွေထွေးတယ်စေးုံရောက်လို့ရှိရင်စေးအနတ်မရတော့ဘူးအရန်နှွေထွေးတာသူကသူတို့ပညာတတ်တွေကသူများနိုင်ငံမှာပညာတတ်သွားပြီဆိုလို့ရှိရင်သူတို့တတ်ထားတဲ့ပညာနဲ့ပြည်သူလူထုကိုအနှွေထွေးဆုံးသောပြုစုပြီးတော့มาสร้างหยอดตาမြန်မာနိုင်ငံမှာအဲ့လိုမျိုးမဟုတ်အချင်းမရှိဘူးမင်းကဘယ်အီအစင်တန်းလဲမင်းအစင်တန်းလောက်နေပဲငါတို့မင်းကိုစကားပြောမယ်အေးမသိလို့ရှင်မင်းတို့တင်ပြရမယ်လीမင်းတို့ပညာတတ်တရအလုပ်မတတ်လို့ရှင်မင်းတို့ရှင်းပြရမယ်ပြီးလို့ရှင်အချင်းမရှိဘူးဆိုပြီးတော့มาမယ်ခောက်ချပါတယ်ပြီးຫນွေဦးတော်လည်းအိမ်မှာကြတော့လုံးဝရှေ့တော်မထွက်ရဘူးတူတူပုံနေတဲ့အဖွဲ့လीနော်ခင်ဗျားတို့တွေနော်အခြေခံလူလန်းစားတွေခင်ဗျားတို့အဲ့လောက်ဒီမချိုးကြနဲ့မနိုင်ကြနဲ့ဒါကျွန်တော်ကိုယ်တိုင်အခုစောနာမှာရှေ့နေတယောက်နဲ့စကားပြောလိုက်တဲ့အခါမှာမြန်မာပြည်ရဲ့ရှေ့နေတွေသူကသူတော့ရှေ့နေဆိုပြီးတော့သူပြောသွားတာပဲဒါပေမဲ့သူတုံတုံသွားတဲ့စကားလုံးတွေစကားလုံးတွေကိုကျွန်တော်ပြန်ပြီးနားထောင်ကြည့်လိုက်တဲ့အခါမှာပညာတက်မတက်တော့မသိဘူးပြည်သူစကားသူနားမထောင်ဘူးသူဖြစ်ချင်တာပဲသူပြောတယ်ခင်ဗျားတို့အင်ဂျင်နီယာတွေဖြစ်တာပြည်သူလူထုဖြစ်ချင်တာတွေကိုတိဆောက်ပေးဖို့အတွက်အင်ဂျင်နီယာဖြစ်တာခင်ဗျားတို့ဆရာဝန်တွေဖြစ်တာပြည်သူလူထုရဲ့အနာရောဂါတွေကိုကုသပေးဖို့အတွက်ခင်ဗျားတို့တွေဒီဒေါက်တာဖြစ်တာ
ခမရုအခုစစ်တက်ထဲဝင်ကြတယ်လက်နက်ကင်ကြတယ်နော်ပြည်သူလူထုရဲ့အတအိုးအိမ်ကိုကာကွယ်စောင့်ရှောက်ဖို့အတွက်ခမရုလက်နက်ကင်တာခမရုပြည်သူလူထုကိုမရင်းကျင်းဖို့မဟုတ်ဘူးပြည်သူလူထုကိုစော်ကားဖို့အတွက်မဟုတ်ဘူးပြည်သူလူထုကိုအနိုင်ကျင်းဖို့မဟုတ်ဘူးလွဲနေတာလွဲနေတာရှိနေတယ်ခမရုဖြစ်ကြပါတယ်ရှိနေတယ်အဲ့ဒီရှိနေတယ်ရှိနေတယ်ရှိနေတယ်ပြည်သူလူထုမဖြစ်ရှင်းနိုင်တဲ့ကိစ္စတွေအားလုံးကိုတမာအာစီဝါကြကြနဲ့လိုက်ဖြစ်ရှင်းဖို့အတွက်ရှင်းနေပြရမှာနော်အာတော်တော်လေးဂုံစာနေကြတယ်နဲ့အကြမ်းမစစ်ကောင်စီလက်ထက်မှာအကြမ်းမစစ်ကောင်စီလက်ထက်မှာဂုံစာနေလို့ဘာမှမထူးနော်အဲ့တော့အမှန်တိုင်းပဲပြောပြမယ်ခင်ဗျားတို့အကြမ်းမစစ်ကောင်စီအဖွဲ့အားလုံး90ရာခိုင်နှုန်းကလုံးဝပြုတ်ကြပြီပြုတ်ကြဘလို့မှလုံးလို့မရဘာကြောင့်လဲသိလားပြည်သူအတန့်ကိုခင်ဗျားတို့တွေဒီနားမစုံအကြမ်းမစစ်ကောင်စီနဲ့ပူးပေါင်းနေတဲ့အဖွဲ့တွေရှိရဲအားကြောင့်အကြမ်းမစစ်ကောင်စီနဲ့ပူးပေါင်းနေအဖွဲ့မှာရှိနေတွေပါတယ်ရဲတွေပါတယ်စစ်သားတွေပါတယ်အောက်ခြေစစ်သားတွေပါတယ်ပြည်သူအတန့်ကိုနားမစုံတဲ့အဖွဲ့တွေခင်ဗျားတို့အားလုံးပြုတ်ကြနေပြီ90ရာခိုင်နှုန်းပြုတ်ကြနေပြီမကြခင်မှာပြည်သူညီလာခံကျင်းပလိမ့်မယ်ပြည်သူကပြည်သူ့ဘာသာသူဦးဆောင်သွားလိမ့်မယ်ခမရူတွေဒီတာမန်ပြည်သူလူထုအဆမနှိမ်ပါနဲ့တာမန်ပြည်သူလူထုခမရူမကဲ့ရပါနဲ့တာမန်ပြည်သူလူထုခမရူတွေဒီမစော်ကားပါနဲ့ခမရူတတ်ထားတဲ့ပညာတွေနဲ့ပြည်သူလူထုကိုစိတ်ရှိလက်ရှိရှင်းပြရမယ်ခမရူတတ်ထားတဲ့ပညာတွေနဲ့ခမရူပြည်သူလူထုကိုရှင်းပြပြည်သူလူထုရှင်းပြမတတ်မတတ်ဘူးပြောတာအဲ့ဒါကလူမှန်ရဲ့ဇယိုက်ပဲမကဲကုမတိကုမတိရဲ့စကားလုံးပြောတာနော်မတိမတိရဲ့စကားလုံးပြောတာရှင်းနေရပဲမတိုင်မတောက်ပြောလေပြည်သူကမတိုင်မတောက်ပြောလေအဲ့ဒါကိုခင်ဗျားတို့ရှင်းနေဒီဆရာဝန်တွေအင်ဂျင်နီယာတွေပြည်သူလူတို့ခင်ဗျားတို့ရှင်းပြရမယ်ပြည်သူလူတို့ကြော်ခမ်းပြီးအကြမ်းမစစ်ကောင်စီနဲ့တွားပြီးပူးပေါင်းမှုမဟုတ်ဘူးပြည်သူလူထုကိုကြောခံပြီးအကြမ်းတ်စစ်ကောင်စီရဲ့အာဏာရှင်ဆန်ဆန်ဇေယျမျိုးနဲ့ပြည်သူလူထုကိုခင်ဗျားတို့မဖိနှိပ်ရဘူးခင်ဗျားတို့ကခင်ဗျားတို့ရှိနေတဲ့နေရာမှာပဲခင်ဗျားတို့ကိုခင်ဗျားတို့ဂုံစားနေတာခင်ဗျားတို့နိုင်ငံခြားထွက်ကြည့်ခင်ဗျားတို့အစင်တစ်စက်မှမရှိဘူးခင်ဗျားတို့အပြောဆိုတစ်စက်မှအစင်တမ်းမရှိဘူးအမ်ရှိနေပါရှိနေပါဆိုကိုယူနေကြတဲ့ပုံကိုယ်တွေအဖွဲတွေရှိနေတာကိုတော့ကျွန်တော်ပြောချင်ပါတချို့ရှိနေတယ်ကိုပြောချင်တာเนาะပြည်သူအတန်နာထောင်ပြည်သူဘာဘယ်လိုမျိုးအတန်ထွက်နေတယ်လဲပြည်သူအတန်နာထောင်အဲ့ရအားလုံးကပြည်သူအတန်နာထောင်တပ်ဖို့ပဲလို့လားပြည်သူနဲ့အတူနောက်ဆုံးမြန်မာနိုင်ငံမှာဖြစ်ပျက်တဲ့ပြဿနာတွေအားလုံးကအနှစ်ချုပ်ကြည့်လိုက်ပြည်သူဘက်မှာယက်တီတာလားမယက်တီဘူးလားဒါပဲကြည့်ပြီးကျွန်တော်ဆုံးဖြတ်ချက်ချမှာဒီပုဂ္ဂိုလ်စကားပြောနေတာပြောနေတာကြီးသူ့ရဲ့အကြောင်းတွေပဲများနေတယ်ပြည်သူလူထုအကြောင်းနေနေရဆိုတော့ sorry ပဲဒို့လိုက်တော့နော်အဲ့ဒါကြောင့်မိတိမြန်မာကတခြား live တွေကိုကျွန်တော်တိတ်မကြည့်ပါဘူးဒီမှာရှိနေတဲ့ fan တွေရှိတယ်နော်အဲ fan တွေရဲ့လိုအပ်ချက်တွေကျွန်တော်တို့ကျွန်တော်ကြည့်ရလုပ်ပေးတယ်နော်အားလုံးလုပ်ပေးတယ်အဲ့ဒီကနေမှတစ်ဆင့်ကျွန်တော်တို့လိုအပ်ချက်တွေကိုအမြဲတမ်းနားဆွင့်နေနားထောင်နေအဲ့ရနေမှာတစင်ကျွန်တော်တို့ပြောစရာရှိတဲ့ကိစ္စတွေကျွန်တော်ပြောသွားတယ်လှုပ်သွားတယ်ဒါပဲရိုးရိုးရှင်းရှင်းလေးပဲเนาะဟုတ်ပြီလားရိုးရိုးရှင်းလေးပဲဂျန်တဲ့ကိစ္စကျွန်တော်တို့မပြောဘူးဂျန်တဲ့အကြောင်းတရားတွေကျွန်တော်တို့မပြောဘူးအင်မတန်အန္တရာယ်ရှိပါတယ်เนาะအင်မတန်အန္တရာယ်ရှိပါတယ်အဲ့တော့ပညာတတ်တွေပညာတတ်တွေဆိုပြီးကိုယ့်ကိုယ်ကိုဂုံစာနေကြတဲ့ပုံကိုယ်တွေကိုယ့်ကိုယ်ကိုဂုံမြင့်နေတဲ့ပုံကိုယ်တွေခင်ဗျားတို့အခုမြန်မာနိုင်ငံကိုခင်ဗျားတို့မကယ်တင်နိုင်ဘူးပကယ်တင်နိုင်မှုမြန်မာနိုင်ငံကိုအခုကဲတင်နေတာအခြေခံလူတန်းစားတွေအများစုပါတယ်အခြေခံလူတန်းစားတွေအများစုပါတယ်ခင်ဗျားတို့ကအခြေခံလူတန်းစားတွေဆိုအရင်စောက်တင်နေတာနော်လူမဆန်သောဆက်ဆန်တာနော်ပြင်ခင်ဗျားတို့နွေဦးတော်လိုင်းမှာအိမ်ထဲအင်ဂျင်ထွက်ကြအောင်ခင်ဗျားတို့ပညာတတ်တယ်ပညာတတ်ပါဆိုပြီးကိုကြွေးကြော်ထားတဲ့ကောင်းနေပြောတာပါအဲမင်းစာမတတ်ဘူးလားမကျွန်တော်ကိုလည်းစွန့်ရတော့ရှင်းနေတယောက်ကသူကဆူလာနဲ့ပတ်သက်ပြီးမေးတယ်ကျွန်တော်အင်ဂျင်နီယာမဟုတ်ဘူးလေ။သူမေးချင်တဲ့မေးခွန်းကျွန်တော်မဖြေတတ်ဘူးလေ။အဲ့ဘာဖြစ်လဲ။ကျွန်တော်အင်ဂျင်နီယာမှမဟုတ်တာ။အဲ့ဘာဖြစ်လဲ
Nih tu memang mah solusi sulami di belum pernah dale. Pidu atau narahunya sulami di pernah. Sulami belum pernah le. Pidu atau narahunya sulami pernah. No. Nih tu memang mah sulapanga belum pernah dale. Pidu atau lu aja dia narahunya sulapanga pernah. No. Sulami yang belum pernah le. Pidu atau narahunya pidu lu aja dia ya jenora sulami yang panga pernah. Hey aku. Pidu atau narau ini, mau ni yudin jene, mau ni temen cacine, ni le yudin jene temen cacine. Pidu atau narau ini, temen cade sura projadi tuan itu pelada. Tapi, pidu atau narau ini pelara, no? Pidu atau narau ini, lu acah liru ku PCB ini, jangan lu penyat penyat dah mahu bau, no? Penyat dah bau. Penyam tak bau, time pidu atau nama thong tete. Penyam tak pidu mah pidu atau nama thong tete. Siaya lakukan itu doa nyai tak balik, no. Penyam rumah tak bau, time pidu atau nama thong tete. Penyam tak pidu atau dalilu ada solution tua lupa lagi. Mau ni dalilu ada, pi lupa lagi. Mau ni di silu ada, tahu mata lupa nyau no. Ayam nengai ia lewah sini doa silu lewah lupa nyau. Arah ni mah yau jah mata lupa arah. Atau ane soal yang sih, mau ni dah lalu webi wa, tahu webi, tahu webi, kaya webi, kaya sama sih. Bidu tanah narang dade, no? Ipin nyata bilo bidu atau nama thong dade, atau orang itu doa nyaji tawar. Arah aku ye lebih aku lawu ne, tahu bila? Tuh cua sekarang mana? Pilihan taina, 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 no? Taina lama mana? No, tain dalam memilih. Cepat nak tahu nak ni. Lu dia gua jauh bila, nak tahu ni. Tu ye jenun je dia cuan lah. Aku dek ke nak tahu bila. Cepat aku mesti mesti juga nak tahu bila. Mati mati ya narau marah sunima mati lo narau marah sunima mian pinya mata dalar baru nyaru lebe banyak meli kawasan ini dia masih masih men ingaru biru dua bahama masih bu masih bu masih bu mata bu tapi masih bu mata bu sebelum mana nyengkan ini dia tema biru dua mapa bu masih sih dah ini orang ingaru lebuah le saja miro usang buah le ini mana ingaru biru dua aju mian ini dia ini an ini dia tahun ini lah biru mana kayu mana tu Masih siapa lagi si orang luar dah Arab itu dulu. Teman jangan lagi kau beli orang luar ya. Cita lanjut apa? Ngapai itu kau nak cita lanjut apa? Masih siapa lagi sahaja orang luar cita lanjut apa? Kau ni dulu ada perkataan apa? Melulu. Masih siapa lagi orang luar tu? Di sini apa yang ada dari mana dari semua? Pada time ini, luar sana, luar sana punya tu. Kutaruh kuzen yang kan untuk jual ni, pada orang zaman sekarang si apuasi ni kuzen yang kan untuk jual ni, setiap kali apuasi ni, setiap kali wni tanah ni, pabila untuk jual ni, pabila kaum tanah yang untuk jual ni, pido atau nama tanah, pido lulu ko senang kau jual ni, pido lulu ko terus, terus apa penyanda, pido apa penyanda pun, tu mianan kama mana tahu aja nak jual dulu bah, pido lain pido lain, kasih nai mu dua ko, amnyaji jual beli. Pilih mah kopi kalama, sandari utuh pilihan jare, momen jare, lani pau jare, tadari sau jare, di kopi kalagu acam pilih mah, niaji sini mewah muna terus di, lau jare. Thailand kan, di bangkau pono area topai di dalam niaji suku kopi badi sura, longgeng ni pang tungsel lau donga, legui ni ba, longgeng ni pang tungsel lau legui ni, longgeng ni pang tungsel legui ni, siri gu ai ni dia niari ba. Lungen ni bantong saya juga, no? Tapi di ni di cima, bapak lu, atuk kuna saya di pinya lah, bapak lu mumiu tay di pinya, adi lu mumiu legui ni mah, sautan le, atuk ngaze kuna saya tay di ku, ni mah pidari yara mah, adi kundo tay kan di ku, piangwe, yara aw, bapak lu terus pumiu tu dah tuar le, ada lah senja, ni mana yang mah, bapak lu pupu ni jiang jangge lah le, senja kui jang lu. Pernah tadai tu juga, pidu lulu ko senang kue cara. Kami apa pernah tadai bula? Sekarang mau beli orang.
ขมยาเสียบาเส้นเลยมันเลยชินีพี่ตัวไอ้ส่วนนั้นเออคุยท่าละขมยาเสียบาเส้นเลยงาชินีขมยาเสียบาเส้นเลยงาดาวดาขมยาเสียบาเพื่อเลยงาลาวากันเนาะขมยาเสียบาเส้นเลยงาบานเนียบางาบานเนียบางขมยาเสียบาเพื่อเลยงาเบะกองกันไปไกลน่ะขมยาเสียบาเส้นเลยไอ้ดีสกุลนี้สกุลนี้จะมาดูเด็ดอะ อ่ะมาเย่ไลฟ์ลิ้นล้วนนี่เลยเนาะไลฟ์ลิ้นล้วนนี่โรลี่เนาะไลฟ์ลิ้นล้วนนี่โรลี่เนาะโอเคเพียงชีพไปวะเนาะไลฟ์ลิ้นล้วนนี่โรบะเนาะไลฟ์ลิ้นล้วนนี่โรบะโอเคเนาะโอเคโอเคเนาะเอาเขาเขาโอเคโอเคโอเคเนาะขมยาเสียงแบบพี่นี่เลยขมยาอัดแต่งแบบพี่นี่เลยตุ้มยาไหนกันมาปีนี้ได้ดีขมยาอัดเสียงขมยาเสียงสุดสกับแต่สามมาไม่เบียวแต่สามมาไม่เบียว ดาวตาดีโลว่ามาเบียวเสียวันนี้โลว่ามาเบียวอินเจเนียร์โลว่ามาเบียวปัญญาเด็กตาวันนี้โลว่ามาเบียวตรุดีมาซาไปขอเบียวไปได้สิเอพี่ดูรู้เนี่ยด้วยส่วนเนี่ยหายสิเอตรุกูแรงว่าจูจอดหาเนาะตรุปัญญาเต็นเนี่ยสำหรับพี่ดูรู้เนี่ยบัวกาวเกวสังชาวบุตรพี่ดูรู้กูเลดเวคขอบุตรพี่ดูจูพี่บุตรพี่ดูน้ำเลยเรากูน้ำเลยเอา เราเปียบุตรเปียบุตรไอ้ดีตัวตุรุปัญญาเต็นน้าเลยเนาะปัญญาเต็นน้าเลยยามานายก็มาปัญญาไม่เอาบาเซนเลยไม่เอาปัญญามาตะบุญละอาสุลตัวรู้ยามาตัวเนาะท้าอะไรตัวเป็นอารมณ์มีกองเนี่ยนายงานตัวบาลูกแต่เลยสุบ้ามาลูกเดียวไปกี่สามมาลูกเดียวไปเอ็นนัดดูดูปูนี่รู้ตัวไหนมา เขาเดี๋ยวเขาไม่รู้ชีนี่เลยไม่รู้ตัวไหนมาไอ้เนี่ยมาตุ้ดูปูนี่เลยชีนี่เลยมีอะไรชีเลยเจ้าเราเป็นยังไงสู้เจ้าเราชีนี่เลยสู้ไอ้นี่เดี๋ยวมาเขาไม่รู้ตุ้ดูปูนี่ไอ้นี่เดี๋ยวมาตุ้ดูปูนี่เลยเจ้าเราเสียวันนี้สู้ดาวดาลีสู้แต่ไม่จำมาสิ่งของสี่เลยแล้วเอามาเขาไม่รู้เลยที่คู่จังคู่วันเนี่ยวันนั้นเราเนี่ยตุ้ดูอันยากจริงอันยากจริงเว้ย อันยาจีเว้ยเอาไปละไอ้ปีดูโก้ขมยาลูกอะไรเป็นยังบัตรบุเป็นยังบัตรอุสุขมยาลูกอะไรอัดเทนเต้ตุลุปีดูอะไรขมยาลูกก็สักวิวไม่ใส่ละเสี้ยวไม่จิ้วมาท่ากูไม่ตีได้กี่สายเลยปีดูลูดูอันยาจีตีได้กี่สายอันยาจีเฮ้ ไอ้ปีดูรู้ว่าธรรมะที่ยากของเราสุบรมาปีดูรู้ขมยารุนั่งยานมาละไอ้ปีดูรู้อะไรขมยารุก็สักทีก็ไม่จีอาอีปีดูรู้มันเล่าไหนเนี่ยกิสาลีขมยารุมันเล่าไหนเนี่ยกิสาลีอาจารย์มาสิกองสิมันเล่าไหนเนี่ยจะชูดอกกิสาลีปีดูรู้อันยาจีเล่าไหนปีดูรู้อันยาจีสอนสาวไหนครับผมปีดูรู้ชูดอกเดาปีดูรู้อันเทนดีเดา อะไรวะเนี่ยเราตัวรู้กู้เสียยังไงน้องเราเปลี่ยวใจเลยที่ก็จะเอาเตียงก็ปีดูตามมุมเท้าปีดูเข้าเท้าเลยอะไรเช่นนั้นที่จำมาไหมเป็นตัวอะไรเดี๋ยวละเช่นมีชีวิตเลยเอออะไรมีตัวรู้เช่นอะไรตัวรู้ได้เลยคุณไม่เอาเลยตัวรู้เช่นอะไรตัวรู้ได้ปีดูแต่น่าท้องนะแต่สามาน่าท้องเอาตัวรู้กู้เสียยังไงน้องเราเปลี่ยวใจเลยปีดูอะไรเศร้าเที่ยวไม่จีด่า ตัวอภัยเดียวมาจีบูกูจะโน่ที่มาเกลี้ยเดียวจะโน่ไปจะโน่ที่นี่นามาเกลี้ยเดียวใช่ไหมตัวเยี่ยชูเลยโอเลสูเลยโอตัวเยี่ยชูเนี่ยตัวเปียเปียมาเราเลยน้ามันยิ่งอันนี้นะตัวจะโน่ร้านอะไรไปเลยร้านอะไรไปเลยอธิมาพิวอะไรปีดูอัตตานี่เดียว กะเลียกะเลียเส้นเปลี่ยนหาอยู่เลยที่มาพิวพิยาเลยลุงเงาลุงเงาเส้นเปลี่ยนหาอยู่เลยที่มาพิวพิยาเลยลุอารมณ์มีบ่เนาะโอ้เส้นด้านอยู่แล้วเออบลูเส้นด้านมาพิณิพิเศษเปลี่ยนเลยอย่างนี้อารมณ์กูน่าท้องอะไรลบไปอะไรพี่ลูกเส้นเป็นอย่างนี้เขาไม่รู้เต้นไหนพี่ดูรู้ก็จูบพิวอะไรพี่ดูตัวจูบพิวอะไร นี่เลยไม่ก็ไม่ใช่อะไรเด็กกูอารมณ์เลยยังก็มีมาพับพี่เด็กยังพี่เด็กกูว่าชินีฮะพับพี่เด็กอันมันเลยมันโลบูเขามีอ่ะพี่ดูรู้อ่ะชินีสังเกตเปล่าล่ะ
ขมยาบ้าตาขมยาชีนี่มันก็เอาดาวดาอยู่แบบพี่พี่เสียงอยู่แบบพี่พี่ปีดูรู้รู้เช่นเนี้ยสกาเปล่าขมยาปีดูไปขมยาตัดทางเลยตีทางเลยสุดแล้วปัญญาเลยอารมณ์ขมยาเอาเลือดเช่นปีดูเช่นไม่ใช่หรอขมยาปีดูไปขมยามาตีอะไรอยู่เปลี่ยนเปล่าเลยไปแล้วไหมขมยาน้ำเลยอะไรอยู่เปลี่ยนเปล่าไปแล้วไหมขมยาชีนี่ละชีนี่เตรียมโยมาไปขมยาชีนี่เอ็งเปลี่ยนยังขมยาชีนี่ไม่บุตุยเอาเลือดเช่นชีเลยหัวหน้าเช่นชีเลยอะไรหัวหน้าเ
ထားခဲ့လိုက်ခမရရဲ့တာဝန်နဲ့ဝတ္တရားချိန်မှာပဲထားခဲ့လိုက်အေးတာမန်အချိန်မှာခမရရှိနေမဟုတ်ဘူးခမရပြည်သူပဲမိတ်ဆက်ပါအောင်လေကျွန်တော်တို့ရှိနေပါရန်ကုန်ကဘာဖြစ်တယ်ညဖြစ်တယ်နော်လာပြီးကုန်စားပြတယ် sorry ပဲကလေးတန်ကြာကလေးရသူရေချိုးတယ်ရေချိုးသူ့ဘာသူပျော်ပျော်ရွှင်ရွှင်နေတယ်အဲ့လိုမျိုးအဲ့ဒါပဲသူများနိုင်ငံမှာရဲတွေရှိတယ်သူတို့တာဝန်နဲ့အချိန်နဲ့ဝတ္တရားနဲ့ပြီးသွားပြီဆိုလို့ရှိရင်သူတို့ပြည်သူပဲပြည်သူနဲ့အတူ shopping ထွက်တယ်ပြည်သူနဲ့အတူရုပ်ရှင်ကြည့်တဲ့သူတွေကြည့်တယ်ဗတ်စကားစီးတဲ့သူတွေစီးတယ်ဒါပဲသူတို့တာဝန်ရှိတယ်လေတတ်မှတ်ထားတဲ့ဒါအစိုးရတာဝန်ဆိုတာခွဲခန့်ထားတယ်အဲ့ဒီတာဝန်ပြင်သူတို့ပြည်သူပဲเนาะမြန်မာနိုင်ငံမှာဂုံတိတ်စားတာမပြောလဲစားတာတွေးလိုက်ပြီဆိုတာ ਨੇ ကျမတို့ဘယ်ဒေါက်တာဖြစ်ပါလဲကျွန်တော်တို့ဘာဖြစ်ပါလဲညာဖြစ်ပါလဲအဲ့အဲ့ဒါအရင်လာတာခင်ဗျားပါတာခင်ဗျားဒေါက်တာပဲဖြစ်အင်ဂျင်နီယာပဲဖြစ်ဖြစ်ခောက်ထားလိုက်အချိန်ဇာအောင်ကြည့်လိုက်အချိန်စရာဒါပြည်သူနဲ့ပတ်သက်ပြီးတွားနေတဲ့အချိန်စရာထဲမှာခမားဝင်သွားပြီဆိုလို့ရှင်ခမားပါတာခမားအင်ဂျင်နီယာမကလို့ဘာကြီးပဲဖြစ်နေပြီမင်းအောင်လိုက်ဆိုလို့ရှင်တတ်မှတ်ထားတဲ့မနက်အချိန်ကနေညနေအချိန်အထိပဲသူဒီကာချုပ်ဖြစ်ချင်းဖြစ်မယ်ဝင်းကြီးချုပ်ဖြစ်ချင်းဖြစ်မယ်အေးသူရဲ့တတ်မှတ်ထားတဲ့ကြံတဲ့အချိန်ကတော့မင်းအောင်လိုက်ဘာရလူမှမရှိဘူးပဲအဲ့မှတ်တာ24နာရီလုံးခမားတို့ဂုံစားမနေနဲ့24နာရီလုံးခမားတို့ဟိုဘာဖြစ်တယ်ညာဖြစ်တယ်ဆိုဂုံစားမနေနဲ့ခမားတို့တာဝန်ထမ်းဆောင်ရတဲ့အချိန်ပြီးသွားလို့ရှင်ခမားတို့မှာပြည်သူပဲတာမန်ပဲတာမန်ပဲပြည်သူပဲ24နာရီလုံးခင်ဗျားတို့တရေနုထားလဲငါးဒီကာချုပ်กว่าတို့เนาะငါးဒီကာချုပ်กว่าတို့တက်ပြီးလုံးမနေနဲ့เนาะ24နာရီလုံးညတရေနုလဲငါရှိနေ24နာရီလုံးငါဘာဖြစ်တယ်ညာဖြစ်တယ်စာမပြနဲ့အချိန်ပြီးလို့ရှိရင်ခမားတီပြည်သူပဲကဲမနက်ရုံလုံးချိန်ကမနက်၈နာရီကနေညနေ၅နာရီထိဟုတ်လားမနက်၈နာရီကနေညနေ၅နာရီထိဆိုလို့ရှိရင်မနက်၈နာရီကနေညနေ၅နာရီထိကခမားဒါခမားရဲ့တာဝန်ဝတ္တရားထမ်းနေတာရှိနေဆိုလို့ရှိရင်လည်းရှိနေပေါ့ရဲဆိုလို့ရှိရင်လည်းရဲပေါ့စစ်သားဆိုလို့ရှိရင်လည်းစစ်သားပေါ့အေးအဲ့ဒါပြီးသွားပြီဆိုခင်ဗျာပြည်သူပဲပြည်သူလိုလွတ်လွတ်လပ်လပ်သွားလာရမယ်ပြည်သူလိုရှင်သန်ရမယ်အခုကအလုတ်ချိန်ပြီးသွားပြီဆိုလို့ရှိရင်လည်းအပြင်မှာရိုက်ပွဲတွေဖြစ်လာပြီဆိုလို့ရှိရင်လည်းငါကဘယ်ကဘူငါကဘာဘူညာဘူညာဘူဟာဂုံစာလို့မဆုံးတော့ဘူးသူများနိုင်ငံမှာသွားကြည့်လိုက်ညာစည်းတန်းလေးတွေရောင်းနေတာအဲ့ဒါဒေါက်တာဝင်ဆရာဝင်နေဆရာဝင်နေတခါတော့အဲ့ good news sign တစ်ဆိုင်ရှိရပေါ့နော်အဖိုးကြီးအဖွားကြီးပဲအဲရောင်းနေတာအဲ့ဒါနဲ့တားဖြစ်သူတွေတားဖြစ်သူတွေကလာကူကြတာအဲ့ဒီတားဖြစ်သူနှစ်ယောက်ဆိုတော့ဒေါက်တာတွေဆရာဝင်တယောက်ကခွဲစိတ်ကူတာတဲ့သူအဲ့လိုမျိုးကြီးဆရာဝင်နေဒါမှမဟုတ်သူတို့ကသူတို့ဆရာဝင်ဆိုတဲ့ပုံစံကိုကိုယ်ခွာချလိုက်ပြီးတော့ပြည်သူလူထုရဲ့ဝိစုံမဲ့သူတို့ဝေ့ပြီးတော့ခောက်ဆွဲရောင်းနေဇပွဲထိုးတယ်ညောင်တယောက်ကတယောက်ကဒီဂူတီကိုခောက်ဆွဲတယ်သူကပြင်ပေးတယ်အကိုဖြစ်တဲ့သူကဒါဆေးအောင်ပဲပါရဂူဘွဲရတယ်သူပဲနော်ညီငယ်တယောက်ကပါလဲဇပွဲထိုးတယ်အနှစ်ယောက်ဆုံးဆေးအောင်ဝင်နေအသက်ကြီးတဲ့အဖေမျိုးကူလောက်တာပြည်သူပဲအလုတ်ချိန်ပြီးသွားပြီပြည်သူပဲဆေးအောင်ဝင်လည်းမရှိတော့ဘူးဒေါက်တာဝင်လည်းဆိုရဲဂုံပုတ်တွေသူ့ရဲ့အခန်းထဲမှာသူ့အားနဲ့သူ့ရဲ့လုပ်ငန်းခွင်မှာအားထားခဲ့တယ်တာမန်အချိန်မှာပြည်သူပဲအမလေးအခုကစာရာစာရာပြည်သူနဲ့စကားပြောလို့ရှိရင်ပြည်သူခံနိုင်တဲ့စကားကိုပဲပြောပြည်သူနဲ့ level တန်းဖြစ်နေတဲ့ဟာကိုပဲပြောဂုံစာလုံးနဲ့မလို့အပ်ပဲနဲ့ဂုံစာကြတယ်
มลูกอ่ะเป็นปีเดียนี่ตายใจอดีอัชเชลดีอัชเชลดีอ่ะนี่ทายเนี่ยเว้ยขมารุเรียกงสาลูอดีกงสาเนี่ยดานิคาบ้ามลูกอ่ะเลยเนาะมลูกอ่ะบุเอาเดย์ตีริมุนีตันจาเลยยีชูรับยังลูตัวเหว่าตัวอเมียใหญ่เดย์ไปอังกฤษสกายันต์เดย์อะไรจ้าแต่มันชี้เสียก่อนเลยตัวนั้นตุบยันต์เดย์ตามชิบุอะไรจ้าอับโยจินนางาบาลเลสโลชินอัลลูเชนปีดวันปีดูลูนี่แหละอาจารย์มาสิกองสินัสลีนายคงซาน่าสลีนายอาณาอยู่เลยตัวอพยพปุ๊บสู้อะไรไม่รู้พี่แม่น้องส่งขนมรูตีตีลูซูร่าตีมีอยู่ไหมเช่นใดเช่นใดขนมรูตียามาเนาะเช่นใดตียามาเตียงงูตัวมาขนมรูคงดูแลนี่อยู่ละอยู่ละท่านเลยเช่นใดเตียงงูก็ลงตัวจามาตู้เช่นเนี่ยเช่นเนี่ยนี่จะปุ๊บตู้เฉยเนี่ยเฉยเนี่ยสกาเปียวแต่ผู้รู้ว่าบาเร่ยมานายกันมาหน้าสลีนายกงสาเร่กงยูเร่ประกาศนาพ่อเร่ชีเร่ไอริลูเรียคีสัสสกูบาลีพี่นี่บีเลยสโลชินนกจูนี่บ่เนาะนกจูนี่ไอไอลูมีพี่นี่กงสาลามาหูกะกะลาตุลูสาจาไอตุลูกู้เซียกันนกจูจาอะไรแบบปีดูแต่ผู้น้ำเลยลูปีดูว่ามวยพวาไปเลยปีดูปูกันเนี่ยอ่ะพี่ดูเปลี่ยวจ๋ามีหนูเปลี่ยวจ๋าเนี่ยกูกู้ได้อ่ะหนูเราเปลี่ยวจ๋าเลยก้าวนี่อัญญาจีเปลี่ยวจ๋าออกมั้ยอัญญาจีเปลี่ยวจ๋าออกมั้ยอัญญาจีเค้ารู้อาจารย์มาสิกองสิอภัยดิอัญญาจีเปลี่ยวจ๋าพี่รอมาจ่าชงออกมั้ยเนาะซานฟรานซิสโกเนี่ยมาเว้ยจี้ๆနိုင်ငံဒေတာတွေมาเว้ยจี้ๆပြည်တွင်းมาเว้ยจี้ๆပြီးသွားมาเว้ยจี้ๆအန်နူးကြီးဘုတ်ကိုအလူရောက်ပြည်သူတွေကဝဲကြပြီးနိုင်ငံတော်တည်ထောင်ကြတယ်အမလီထိုင်းမှာဆိုလို့ရှိရင်တရက်တကက်နေစားကအလုတ်သမားလေးကအစအန်ယူဂျီဘုတ်ဝင်ဝယ်တယ်နားလေတယ်ဟုတ်ပြီလားအဲကြောင့်ပြည်သူကိုတန်ဖိုးမထားတတ်တဲ့လူတွေအားလုံးထိကြမှာပဲနော်ပြည်သူစော်ကားတဲ့အဖွဲ့အစည်းတွေပြုတ်ကြမှာပဲကဲကျေးဇူးတင်ပါတယ်ဒီညကတော့ကျွန်တော်အဲ့ဒီအချက်လောက်လေးနဲ့ကျွန်တော်ဟိုကအနည်းချုပ်ချင်ပါနော်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော် live လေးကိုကျွန်တော်ရန်နာလိုက်တော့မယ်เนาะ